မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ August လ16ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကချင်ပြည်နယ်ဖားကန်မြို့နယ်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့တောမော်တပ်စခန်းကို KIA ကထပ်မံသိမ်းပိုက်လိုက်ပြီးတော့စစ်သား17ဦးအရှင်ဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် August လ15ရက်နေ့မနက် 9:30 မိနစ်ခန့်မှာအကြမ်းဖက်စစ်တပ်ရဲ့လှမောင်စခန်းနဲ့ညနေ 4:40 မိနစ်ခန့်မှာအကြမ်းဖက်စစ်တပ်ရဲ့တောမော်စခန်းတို့ကို KIA ကအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သား17ဦးကိုအရှင်ဖမ်းဆီးရရှိခဲ့ပြီးတော့အဲ့ဒီစခန်းနှစ်ခုဟာအကြမ်းဖက်စစ်တပ်ရဲ့ဗျူဟာကုန်းကိုကာဗာပေးထားတဲ့အရေးပါတဲ့စခန်းများဖြစ်တယ်လို့သိရပါတယ်။ August 15ရက်နေ့4:40 မိနစ်မှာဖားကတ်မြို့နယ်တောမော်စစ်ခွေးတပ်စခန်းကိုထပ်မံသိမ်းပိုက်နိုင်ခဲ့ပါတယ်စစ်ခွေးအရှင်စက်တကောင်ကိုဖမ်းဆီးရမိထားတယ်အဲ့ဒီစစ်ခွေးတွေကလှမောင်စခန်းကနေဖမ်းမိတာပါအဲ့ဒီစခန်းတွေကစစ်ရေးအရတော်တော်လေးကိုအရေးပါတယ်စခန်းတွေပါဖားကတ်စစ်ကောင်စီဗျူဟာကုန်းကိုကာဗာလုထားတဲ့စခန်းတွေဖြစ်တယ်လို့ KIA ရဲ့စစ်ရေးသတင်းအရေးမြစ်ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့သခိုင်းတိုင်းအရာတော်မြို့နယ်တလဲပါရွာမှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့အထိုင်စခန်းကိုဝင်ရောက်တိုက်ခတ်ရာစစ်ကောင်စီတပ်သား9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 14ရက်နေ့မနက် 9:30 မိနစ်ခန့်မှာအရာတော်မြို့နယ်တလဲပါပြူစောထီရွာမှာရှိတဲ့အကြမ်းဖက်စစ်တပ်အထိုင်စခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခတ်ခဲ့ပြီးတော့ထိတွေ့တိုက်ပွဲ9နာရီကျော်ကြာမြင့်ခဲ့တယ်လို့သိရပါတယ်။အဲ့ဒီထိတွေ့တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သား3ဦးငွေတွင်းရွာကပြူစောထီတုံးနဲ့တလဲပါရွာကပြူစောထီတုံးစုစုပေါင်း9ဦးသေဆုံးခဲ့တယ်လို့သိရပါတယ်။တော်လိုင်းရင်အင်အားစုများဘက်ကလည်းတရင်16ကရဲဘော်တုံးနဲ့0အဖွဲ့ရဲဘော်တုံးအသေးစားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရန်သူစခန်းပတ်ပတ်လည်မှာနင်းမိုင်းတွေကြားမှာခက်ခဲစွာနဲ့စ조사ပြီးတော့တက်ခတ်ခဲ့တာပါ။စခန်းသိမ်းနိုင်မှုအတွက်နှိစက်ခဲ့ပေမဲ့အရာတော်လေးကျင်ရေး30အထိုင်တက်ကနေပြီးတော့လက်နက်ကြီးတွေနဲ့ပစ်ကူနေတဲ့ငွေတွင်းရွာပြူစောထီအထိုင်စခန်းကနေလည်းလက်နက်ကြီးနဲ့မနာရန်ပစ်ကူပေးတာတွေမြေပြင်ကနေလည်းစစ်ကူအနေနဲ့လေးကျင်ရေး30ငွေတွင်းပြူစောထီတွေအများပြားရောက်ရှိလာတဲ့အတွက်စခန်းသိမ်းနိုင်ခြင်းမရှိတော့ဘဲနဲ့ပြန်လည်ဆုတ်ခွာခဲ့ရပါတယ်လို့ဗိုလ်ကြားရိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကိုတရဲ21 19 26 22 0ဦးဆောင်နဲ့ရွှေဘုံမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ရွှေဘုံခရက်ကတိုင်းဗိုလ်ကြားရိုင်းပြည်သူ့ကာကွယ်တပ်ဖွဲ့ဗိုလ်ဂျပန်ကြီးရွှေဘုံအဖွဲ့ဆိုရဲရွှေဘုံဒေသခံပြည်သူ့ကာကွယ်အဖွဲ့ဒေါင်းစစ်တီအဖွဲ့ရွှေဘုံအာမန်အဖွဲ့ HG Fighter I4I ပြည်သူ့ကာကွယ်အဖွဲ့ရှင်းရှင်းပြည်သူ့ကာကွယ်အဖွဲ့ Hero Brother ဖြံပြည်သူ့ကာကွယ်အဖွဲ့ဇေယတော်ရောင်နေရွှေဘုံသားပြည်သူ့ကာကွယ်အဖွဲ့ဘိုလင်းရောင်ပြည်သူ့ကာကွယ်အဖွဲ့ဇာမဏီဒေါင်းပြည်သူ့ကာကွယ်အဖွဲ့ဘိုဘတော် LDF ရွှေဘုံမြို့နယ်တော်လိုင်းတပ်ပေါင်းစုတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသိရရှိပါတယ်ခင်ဗျာဆလာဘီတင်ဆက်ပေးရမယ်တရင်ကတော့ရခိုင်ပြည်နယ်စစ်တွေမြို့နယ်မှာစစ်ကောင်စီကကန်နာတလျှောက်မှာခြံစည်းရိုးတွေခတ်ပြီးတော့ခံစစ်ပြင်ဆင်နေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကပြီးခဲ့တဲ့ဩဂတ်စ10ရက်နေ့ကစတင်ပြီးတော့စစ်တွေ point ကမ်းခြေအနီးမှာရှိတဲ့ရေတပ်စခန်းကိုကာကွယ်ရတယ်ရေချောင်းကနေပြီးတော့အာရခတ်တပ်တော် AA မလာနိုင်စေရန်အတွက်ကန်နာတလျှောက်တန်တိုင်းများထောင်ပြီးတော့ခြံစည်းရိုးများခတ်နေတယ်လို့ဒေသခံတွေကသိရှိရပါတယ်။ခြံစည်းရိုးတန်စကားတွေတက်ပြီးလျှက်စစ်လွတ်မယ်လို့လည်းပြောတယ်။အခုတော့ကန်နာတလျှောက်တန်တိုင်းတွေတော့စိုက်ပြီးသွားပြီလို့စစ်တွေဒေသခံတို့ကပြောကြားထားပါတယ်။ AA ကစစ်တွေအနီးမှာရှိတဲ့ပုံနာကျွန်းကြောက်တော်မြို့နယ်တို့ကိုတိမ့်ပိုက်ပြီးတဲ့အချိန်မှာအဲ့ဒီမြို့နယ်များကနေတဆင့် AA တပ်ဖွဲ့ဝင်များဝင်ရောက်မလာစေရန်အတွက်မင်းချောင်းတရားနဲ့ကစ်ပနဒီမြေကူးတရားတို့ကိုစစ်ကောင်စီကဖျက်ဆီးခဲ့တယ်လို့သိရပါတယ်။အရခတ်တပ်တော် AA ကတန်ရွဲမှာရှိတဲ့စစ်ကောင်စီတပ်များကိုတိုက်ခိုက်နေတဲ့အချိန်စစ်တွေမြို့နယ်အတွင်းမှာရှိတဲ့ကျေးရွာ12ရွာကဒေသခံများကိုဇွန်လ9ရက်နေ့ကနေပြီးတော့14ရက်နေ့အတွင်းစစ်တွေမြို့အတွင်းကိုအတင်းအကျပ်ရွှေ့ပြောင်းစေခဲ့တယ်လို့သိရပါတယ်။ဒါ့အပြင်ဇွန်လ15ရက်နေ့ကနေစတင်ပြီးတော့စစ်တွေမြို့အတွင်းအစီရင်အကြောင်းပြကစစ်ဆောင်ရာချီကိုဖမ်းဆီးပြီးတော့အမှုဖွင့်ခြင်းများလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။စစ်တွေမြို့အတွင်းမှာရှိတဲ့ဒေသခံတချို့ဟာပြောင်းရွှေ့စစ်ဆောင်သွားကြပြီဖြစ်တော့လဲအတင်းအကျပ်ရွှေ့ပြောင်းခံရသူများနဲ့စစ်ဆောင်များကြံနေပြီးတော့စစ်ကောင်စီရဲ့ဖမ်းဆီးငွေညှပ်မှုဒဏ်ကိုခံစားနေရတယ်လို့သိရပါတယ်။စစ်ကောင်စီဟာစစ်တွေမြို့နယ်အတွင်းမှာရှိတဲ့ခြေရွာများကဒေသခံများကိုမောင်းထုတ်ပြီးတော့ခြေရွာများမှာကာကင်းစခန်းများတည်ဆောက်ပြီးမိုင်းထောင်ခြင်းများကိုလည်းပြုလုပ်ထားတယ်လို့သိရပါတယ်။ဒါ့အပြင်စစ်တွေမြို့အတွင်းသွာလာမှုများကိုကန့်သတ်ထားကစစ်တွေမှတ်ပုံတင်ကင်ဆောင်ထားသူမဟုတ်ပါကဖမ်းဆီးငွေညှပ်မှုများပြုလုပ်နေကြောင်းသိရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းငန်းစုံမြို့နယ်ကုံလေရွာဖုန်ကြီးကျောင်းဝင်းအတွင်းမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကို drone နဲ့ဗုံးကျဲတိုက်ခတ်ရာ၄ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ August 14ရက်နေ့မွန်းလွဲတနင်္လာနေ့ကငန်းမြာကြီးကျေးရွာကထွက်ခွာလာတဲ့အင်အား50ခန့်ရှိတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာကုံလေကျေးရွာကိုရောက်ရှိလာပြီးတော့ဖုန်ကြီးကျောင်းဝင်းအတွင်းမှာအထိုင်ချတပ်ဆွဲနေတဲ့အချိန်တော်လိုင်းအဖွဲ့များက drone နဲ့ဗုံးကျဲတိုက်ခတ်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတိုက်ခတ်မှုအတွင်းမှာဗုံးသီး6လုံးဟာအကြမ်းဖက်စစ်ကောင်စီတပ်သားများရှိတဲ့နေရာအနီးကိုကျောက်ရောက်ပောက်ကွဲခဲ့ပြီးတော့စစ်ကောင်စီတပ်သား4ဦးသေဆုံးပြီး2ဦးအပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။
တိုက်ပွဲဖြစ်ပြီးညနေနဲ့ညမှာပြည်သူတွေရွာထဲမှာမနေရဲကြတော့လို့တောဘက်ကိုထွက်ပြေးကြရတာပြည်သူတွေကိုမြင်လို့ကိုလိုက်ပစ်နေတာအတော်ကိုလိုက်ပစ်တယ်လို့ TGYR Youth Guerrilla Counter Revolution NZ ကတာဝန်ရှိသူတွေကပြောဆိုထားပါတယ်တိုက်ခိုက်မှုအပြီးမှာငန်းမြကြီးကျေးရွာဘက်ကဖောကားဒစီနဲ့အကြမ်းဖက်စစ်ကောင်စီတပ်သားများထပ်မံရောက်ရှိလာပြီးတော့ကျေးရွာနေပြည်သူများကိုလက်နက်ငယ်များနဲ့လိုက်လံပစ်ခတ်ခဲ့တယ်လို့သိရပါတယ်အဲ့ဒီစစ်ကြောင်းဟာငန်းစုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာများကိုစစ်ကြောင်းထုတ်စီးနှင်မှုများလှုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုကို TGYR Youth Guerrilla Counter Revolution NZ 925ကြောက်ကြတဲ့ဖွဲ့ငန်းစုံမြို့နယ်ပကဖတက်ရင်ကမန္တလေးတို့ကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆလဘီတင်ဆက်ပေးရမယ်တရင်ကတော့မန္တလေးမြို့အနီးတိုက်ပွဲတွေနီးကပ်လာတဲ့အချိန်မှာလူမှုကွန်ရက်မှာစစ်ပွဲနဲ့တော်လှန်ရေးအကြောင်း post တင်သူ like လုပ်သူမှတ်ချက်ရေးသူတွေကိုစစ်ကောင်စီအုပ်စုကဇက်တိုက်ဖမ်းဆီးနေပြီးတော့အခု August လအတွင်းမှာအမျိုးသမီးတွေအပါအဝင်မန္တလေးမြို့ကန်9ဦးထက်မနည်းဖမ်းဆီးခံခဲ့ရတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်မန္တလေးမြို့ရဲ့အထိတော်လှန်ရေးတပ်တွေစီးနင်းဝင်ရောက်တိုက်ခိုက်မှာကိုစိုးရိမ်ကြောက်လန့်နေတဲ့စစ်ကောင်စီအုပ်စုကမြို့ကန်လူထုကိုစောင့်ကြည့်နေပြီးတော့တရင်ဌာနနဲ့တော်လှန်ရေးတွေမှာပါဝင်နေတဲ့သူတွေရဲ့ post တွေမှာမှတ်ချက်ရေးသူ like လုပ်သူနဲ့ post တင်တဲ့သူတွေအားလုံးကိုလိုက်လံဖမ်းဆီးနေတယ်လို့ဆိုပါတယ်။တအားကိုလိုက်ဖမ်းနေတာနော်။မျက်ခြေမပြတ်ကိုစောင့်ကြည့်နေတာ။တို့နိုင်တာပြည်သူပဲရှိတာလေ။အတိအမှတ်တယောက်ဆိုရင်တို့ Telegram မှာအတင်ခံရပြီးပြီးချင်းတိလို့နန်းရင်းတွေကနေစစ်ကား6စီးနဲ့လာဖမ်းတာ။ကိုမန့်ရေးလို့တဲ့လူအောင်မတွေ့တော့စိုင်းကိုပါချိတ်ပိတ်သွားတာလို့မန္တလေးမြို့ကအမျိုးသမီးတအုပ်ကပြောပြထားပါတယ်။ August လအတွင်းမှာမန္တလေးမြို့ချမ်းမြသာစီမြို့နယ်ကအမျိုးသမီးတအုပ်နဲ့အမျိုးသားတအုပ်ပြည်ကြီးတကောင်မြို့နယ်ကအမျိုးသမီးတအုပ်မဟာအောင်မြေမြို့နယ်ကအမျိုးသားတအုပ်တို့စစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရတယ်လို့သိရပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မှာစစ်ကောင်စီအုပ်စုကမန္တလေးမြို့ကပြည်သူတွေကိုအနိုင်ကျင့်ဖမ်းဆီးတာ၊ငွေညှစ်တာ၊တပ်ဖြတ်တာတွေကိုထိနှိုင်းချက်လှုပ်ဆောင်နေပြီးတော့စစ်ကောင်စီအုပ်စုရဲပြူစောတိမိသက်နဲ့ရက်ွက်အုပ်ချုပ်ရေးအဖွဲ့တွေကလက်နက်ပြမိုက်ကြီးခွဲဖမ်းဆီးငွေညှစ်တာတွေကိုနေစဉ်လှုပ်ဆောင်နေကြောင်းတရင်ရရှိပါတယ်ခင်ဗျာဆလာပြီးတော့တင်ဆက်ပေးရမယ်တရင်ကတော့စစ်ကောင်စီကပြည်သူစစ်မှုထမ်းဥပဒေနဲ့စုဆောင်းခံရတဲ့ AR တိုင်းကတပ်သားတဲ့များကြာဆုံးမှုတွေများပြားနေတယ်ဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်ပြည်သူစစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးတဲ့နောက်စစ်ကောင်စီကပထမအကြိမ်ခေါ်ဆောင်ရမှာမြို့ရွာများမှာတပ်သားတဲ့များကိုမဲနိုင်ရွေးချယ်ကခေါ်ဆောင်သွားခဲ့ပြီးတဲ့နောက်တင်းနှန်းစင်းမာကရှေ့တန်းကိုမသွားရဘဲမိမိမြို့နယ်မှာသာတာဝန်ပြန်ချကမြို့နယ်ကာကွယ်ရေးကိုသာလှုပ်ဆောင်ရမယ်လို့ပြောဆိုခေါ်ဆောင်သွားပြီးတော့လည်းတင်နှန်းဆင်းပြီးတဲ့နောက်မှာစစ်ဖြစ်နေတဲ့ရှေ့တန်းတွေကိုပို့ဆောင်ခံနေရကြောင်းမိသားစုဝင်များကပြောဆိုထားပါတယ်။စခေါ်တုန်းကတော့မဲပေါက်လို့တွားရရင်တော့မှတင်နှန်းဆင်းတာနဲ့ကိုမျိုးကိုပဲပြန်လာရမယ်လို့ပြောတယ်။ပြီးရင်မြို့နယ်လုံးကျုံရေးပဲလောက်ရမှာဆိုပြီးတော့အုပ်ချုပ်ရေးမှုကပြောတယ်။အခုတင်နှန်းလဲဆင်းရောအတော့သားကလာရှိုးဘက်ကိုတွားရတယ်လို့ပြောတယ်။ဖုန်းလဲအဆက်အသွယ်မရတော့ဘူး။မိဘတွေရင်ထဲမှာပူလောင်နေရတယ်လို့သူတို့လဲတူတော့အချိုးပေးမှာပါ။အရင်ရက်တွေကဖုန်းဆက်တော့သူတို့နဲ့အပတ်စဉ်တူတဲ့အိမ်မဲကသူ့တငယ်ချင်းတယောက်ကတော့ကြသွားပြီလို့ပြောတယ်လို့ပြည်သူစစ်မှုထမ်းအဖြစ်နဲ့ခေါ်ဆောင်ခံရတဲ့ဒုတဦးရဲ့မိခင်ကပြန်လဲပြောပြလာပါရတယ်။တိုက်ပွဲများဖြစ်ပွားလာတာနဲ့အများစစ်ကောင်စီအနေနဲ့ထိခိုက်ကြဆုံးမှုများလာတဲ့အတွက်ပြည်သူစစ်မှုထမ်းတပ်သားတဲ့များပုံမှန်ခေါ်ဆောင်လာပြီးတော့ဘီပိုးစီပိုးတမားများပါမကျန်ကြမ်းပါရင်မကောင်းတဲ့ဒူတွေကိုပါစုဆောင်ခံနေရကြောင်းစစ်ကောင်စီရဲ့အတိုင်းဝိုင်းများထံကသိရှိရပါတယ်။အခုအခြေအနေကတပ်သားအင်အားလိုအပ်မှုတွေများနေတော့တင်းနှန်းကိုလည်းအချိန်အများကြီးမပေးတော့ဘူးပြောရမယ်ဆိုရင်အဖြစ်လောက်ပဲပေးတော့တာ။အခုစစ်မှုထမ်းခေါ်မယ်ဆိုရင်အစိုးဆုံးပြောရရင်ဗျာအေကိုက်နေတဲ့ကောင်တွေတောင်ပါတယ်သူတို့ကသာလူတိုင်းကိုမခေါ်ဘူးကန့်တတ်ထားတယ်လို့သာပြောနေတာအခုမြေပြင်မှာစင်းကြီးခိုင်းလိုက်အကုန်ပါနေတယ်လို့မြောင်းမြမျိုးနယ်ကဒေသခံအမျိုးသားတို့ကပြောပြထားပါတယ်ပြည်သူစစ်မှုထမ်းအဖြစ်နဲ့စုဆောင်းခံရတဲ့သူတွေဟာမိသားစုနဲ့အဆက်အသွယ်ပြတ်တောက်နေသူများရာနဲ့ချီရှိနေပြီးတော့တိုက်ပွဲအတွင်းမှာကြာဆုံးသွားတဲ့သူတွေကိုစစ်ကောင်စီကမိသားစုများအားအုပ်ချုပ်ရေးမှူးများကနေတစ်ဆင့်အတိပေးမှုများပြုလုပ်နေပြီးတော့မိသားစုအတွက်ထောက်ပံ့ခြင်းတစုံတရာလည်းမရှိကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရဲသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ